Dan versi Zaimah setahun mufiyo me. Nisai sandi ka antik. Seh zi. Kona sandi aksi tong zi. iPhone 7 Plus. Lo ngang sedo go ka sana me. Kau ye ya ma. Kandu sini go. Noem bala mayu cek bibi do. Badan sana dango petok pek nyama. Cik nyaku lah kebalik. Ke. Dango masih miyaki bi ka sana cik jaman no. Welcome to Statesman. As your American cousins, we'll be working side by side. Let's get started. မြောက်အမေရိကမှာတော့တပတ်တံဝင်ငွေအကောင်းဆုံး It ရုပ်ရှင်ဇာတ်ကားကိုကျော်ပြီး Spy Hata ရုပ်ရှင်က Kingsman The Golden Cycle ကတစ်ချိတ်သွားပါတယ်။ချိန်နှင်းမှာပဲ Lego Movie ကတတိယနေရာမှာရှိနေပြီး Box Office မှာတော့မှန်းထားသလိုတက်မရခဲ့ပါဘူး။ Kingsman ရဲ့ဒုတိယမြောက် The Golden Cycle ရုပ်ရှင်ကဟာရုံတင်ပြီးပထမတစ်ပတ်မှာပဲဒေါ်လာ39သန်းနီးပါးနဲ့ဥဆောင်နေပြီး It ကတန်း30ကျော်ရရှိထားတာပါ။အခုချိန်မှာတော့ It ဟာကမ္ဘာဝင်ငွေအများဆုံး Horror ဖြစ်ရပ်တည်နေပါတယ်။ငွေကြေးဖုံးပွားမှုတွေကိုထည့်မတွက်ဘူးဆိုရင်တော့တန်း150ကျော်ရှိနေပါပြီ Oh, hello brother. Where are your little ninja? Lego ရုပ်ရှင်ရဲ့နောက်ဆုံးထွက် The Lego Ninja Go Movie ကတော့ဒေါ်လာတန်း20ကျော်ပဲဝင်ငွေရခဲ့ပြီးမျှော်လင့်ထားတာထက်နည်းနေပါတယ်လီဂိုရဲ့ပထမဆုံးထွက်တဲ့ရုပ်ရှင်ကတော့ကမ္ဘာတစ်ဝှမ်းမှာဝင်ငွေ469သန်းရခဲ့ပါတယ်။နောက်ထပ်လွတ်ဝတ်သေးဖို့ကဖြစ်တဲ့မာသာကတော့တစ်ပတ်တွင်ဒေါ်လာ3သန်းကျော်ရရှိထားပြီးပြီးခဲ့တဲ့နှစ်ပတ်တာကာလမှာတော့ 13.4 သန်းထိရရှိထားပါတယ်။ I love you.